ตีปี้တော့ลาแก่เดตุเตยอ่อจีตีเตยอ่อจีကိုတို့ကခုမှဖြစ်မမိဘူးတွေဘာတွေဘာတွေနဲ့ပြောပြီးတော့တီတရားတော်ကြီးကိုတို့ဖယ်လိုက်လို့ရှိရင်မြန်မာနိုင်ငံဘာကြောင့်မှလဲဥဒ္ဓဘာသာတွေအကုန်ဖယ်ပြလိုက်ဥဒ္ဓအယူဝါဒကိုဖယ်ပြလိုက်ယဟန်တော်တင်္ဃာတော်တွေအကုန်လုံးဖယ်ပြလိုက်တီတရားတွေဖယ်ပြလိုက်ဥမာကဘာမများဂုံယူမှာတို့ဘာဂုံယူမှာလဲဟိုးဘက်က ကြတဲ့တမ္ပုံများစွာလူဦးရေကြီးတဲ့ကလားပြေးကရှိတယ်ဟိုတစ်ဖက်ကတမ္ပုံများစွာလူဦးရေကြီးတဲ့ကလားပြေးကရှိတယ်ပါကစ္စတန်ကရှိတယ်တရားတွေမှာဘာဘာကမှမရှိတဲ့ဘုန်းကြီးတို့တတွေကဘာလို့ကြံပါတော့လူလူချင်းဘုန်းကြီးတို့ပြန်လို့ရှိရင်တော့နိုင်ကြမလားအာလောကီအပြင်စီစဉ်ခြင်းစီးပွားရေးခြင်းပစ္စည်းချင်းပြန်ရင်တော့ဘုန်းကြီးတို့ကနိုင်မလားမိမလားအာစစ်တပ်တိုက်ကြမယ်ဆိုလို့ရှိရင်ဟိုကဘာမှမလု
bhuniro dhamma naingan gole naingan dakcha naingan dega. Pamalumyo reha chanyan bada neda de piyomyong shenshin neda de bhajao nipalai mele. Dakcha naingan de ma naingan jaga wambira usho lo siyem bada yuri akumun piyong tuare. Luri hata miyo gaseng gaya che biro tuare. Di bama naingan ga bapshilo gaseng gaya ayyuwarari piyama tuadele. ประมาณนั้นน่ะหลูတွေဘာကသွေးစီတာလဲလို့တွေးကြတဲ့အခါမှာသူတေသနာပြုကြတဲ့အခါမှာဒီဗုဒ္ဓမြတ်စွာရဲ့တရားကိုအလုံးကလိုက်နာပြီးတော့နေကြလို့သူတို့ဗုဒ္ဓမြတ်စွာရဲ့တရားအတွက်နှစ်နှစ်ကာကယုံကြည်ပြီးတော့နေကြလို့မို့သွေးစီပြီးတော့ဘုံတော်ကြီးတွေကလူတွေကိုဟောပြောလို့လူတွေကလိုက်နာလို့အဲ့ဒါကြောင့်မြတ်စွာအုပ်ချုပ်ပြီးတော့သွားပေးမယ်သူတို့ကစင်ကရဲ့ဖြစ်မနေရဘူးသူတို့ကလည်းသူတို့စီစီလုံးလ
ကျောင်းမသိအခွင့်မသားလို့ဒီတိကျတော့အုတ်ချုပ်တဲ့အချိန်ကြတောင်းမှအိုးဒကာကြီးတွေကဘာသာကိုအတိမခံဘူးဆရာတော်တွေကဘာသာကိုအတိမခံဘူးအဲတိုင်းဒီမဟုတ်လာလို့ပါသွားတာတော့ပါသွားပါစီတော့တို့ဘာသာကိုဖြင့်တို့အတိမခံဘူးဆိုပြီးတော့စီစီလုံးလုံးနဲ့ဆိုတော့စာမေးဝဲကြီးတယ်လို့လို့ပရိယတ်ဒီအသိကြီးကလည်းစာမေးဝဲကြီးတယ်လို့လို့ဘာသာထိတ်လာကြတယ် အင်္ဂလိပ်ကမလို့ကျင်ပေးမယ်လို့ဘူဂျီမာကြီးတယ်လူကြီးတွေကဟောရှေးလုံးကဒီလိုပဲဘာသာကိုဒီလိုပဲချိမြောက်တယ်လို့ဆိုပြီးတော့အစိုးရစာပြောင်းပွဲတွေလို့ထိတ်လာကြဆရာတော်တွေကလည်းထိတ်တယ်ဘူဂျီမာကြီးတွေကလည်းထိတ်တယ်လူကြီးလူကောင်းတွေကလည်းထိတ်တယ်ဘာသာသူတို့ထိပြီးတော့လာကြလို့တကယ်ကစင်ကရဲ့ဖြစ်လောက်တဲ့အချိန်မှာတိုင်းသူပြည်သားတွေကစင်ကရဲ့မဖြစ်ခဲ့ပါဘူးတခုလဲပဲပေါ့လေ အများစုကဘာသာကိုမဖြစ်စီလို့ပါဘူးနည်းနည်းကလေးနည်းနည်းကလေးရဲ့အဲ့ဒါတော့ခွန်ကြီးထင်တယ်ပိုင်ပိုင်နိုင်နိုင်သူ့ဒေသနာမလုပ်လို့ပါပိုင်ပိုင်နိုင်နိုင်သူ့ဒေသနာလုပ်လို့ရှိရင်ဘာသာကအင်မတန်ချစ်စရာကောင်းတဲ့ဘာသာပါလူမျိုးကအင်မတန်ချစ်စရာကောင်းတဲ့လူမျိုးပါတတိလည်းမညံ့တဲ့လူမျိုးပါဒါဖြစ်လို့တတိမညံ့တော့လို့ဆိုတော့ခွန်ကြီးကအင်္ဂလိပ်တွေအုပ်စိုးပြီးတော့နေပေမဲ့လို့
ပုံကြီးတော့ဗမာလူမျိုးရိုးရိုးတွေကမကြောက်ပါဘူးအဲအုတ်ဆုံးတော့အုတ်ဆုံးလေးမကြောက်ပါဘူးဒါဖြစ်လို့မကြောက်တယ်လို့ဆိုတော့လက်နဲ့ကတောင်းလို့မဟုတ်ပါဘူးဘာပြောလို့ဘာဆင်းဆုံးလို့မှမဟုတ်ပါဘူးဒါပေမဲ့ဘာလို့မကြောက်တယ်လဲဒီကောင်တွေယူနေတဲ့အယူဟာတိတိကျကျမှားတယ်မသိလိုက်မသိပါမှားတာတိတိကျကျမှားတယ်ဒီအုတ်ဆုံးတယ်လို့ဆိုတဲ့အပိုင်းကလူတွေယူနေတဲ့အယူဟာတိတိကျကျမှားတယ် ဘုန်းကြီးတို့ဆရာတော်တွေဆိုတဲ့ဥစ္စာမပြောနဲ့လူကြီးတွေကိုယ်ကတိတိကျကျမှားတယ်မိစ္ဆာဒိဋ္ဌိခေါ်ရတာကအဲ့ဒါကြောင့်ကျောက်ကိုမကြောက်ဘူးကျောက်ကိုမကြောက်လို့တော်လန်ကြဆိုတဲ့အချိန်တုန်းကဘုန်းကြီးတို့ဒီအင်္ဂလိပ်ကိုလည်းပဲပြီးပြီးသားသားတိုင်းပြီးလုံးတော်လန်တယ်ဂျပန်ကိုလည်းပြီးပြီးသားသားတိုင်းပြီးလုံးတော်လန်တယ်ကျောက်ကိုမကြောက်တာဂျပန်လည်းမကြောက်ဘူးအင်္ဂလိပ်လည်းမကြောက်
ကျောင်းမှာကြောက်ဘူးတတ်တိရှိတယ်ဗမာတတ်တိရှိတယ်ဆိုတာအဲ့ဒီတရားမှန်လို့တတ်တိရှိတာကိုယ်လည်းမကြောက်ပါဘူးဒီခေါင်းကြီးတို့ရဲ့လူရာတစ်ခုရှိတယ်စီးနေစနစ်နဲ့စီးနေကန်းနဲ့လုတ်ဖို့ကတော့တိတ်လူရာပဲတတ်တိကတော့ခေါင်းကြီးကကြီးညိုတယ်ဟိုဖြဲ့လို့ဖြဲ့စီးဗမာဆိုတော့နည်းနည်းကနည်းနည်းကလေးရှိတယ်မတိလို့တတ်တော့မှနည်းနည်းကလေးရှိတယ်မဲကြီးကအ
အဲ့ဘုန်းကြီးတို့အုတ်ချုပ်ခန်းနေတဲ့ပုဂ္ဂိုလ်တွေကိုတော့မပြောနဲ့အုတ်ချုပ်တဲ့ပုဂ္ဂိုလ်တွေမှာတို့ပဲဘုရားဘာသာကိုနှိမ့်နေကြတာယုံကြည်တဲ့အဲလူကြီးတွေဘယ်လောက်ပါတယ်လဲဘုန်းကြီးတို့စိတ်ပဲမှာတော့ဘုရားဘာသာကိုယုံကြည်တဲ့လူကြီးတွေရာထိုင်လို့ဘယ်လောက်များများပါတယ်အဲ့ဒါလေလုံးလုံးလေးပဲလေဘာမှစိတ်အားငယ်ပြီးတော့ကြောက်နေကြမရှိဘူးသို့တော့အလုတ်စည်းကမ်းနဲ့မလို့
အဲ့တော့ဘယ်လိုဖုန်းတော်ကြီးတွေကထိန်းစေခြင်းလို့ ဟိုဆွေးဘိုးနဲ့ကဖုန်းတော်ကြီးတွေကဆွေးဘိုးနဲ့ကကိုယ်ရွာကိုယ်ရွာပြန်ပြီးတော့ကိုယ်ကိုယ်တိုင်အကျင့်သိက္ခာကိုပြင်ခုနကလို့ဘာဝနာတို့ဘာတို့လဲပွားရသေးတယ်အဲ့လိုပွားမှလဲပြင်လို့လဲရတယ်ကိုယ်စိတ်ကလည်းပဲဘာဝနာပွားလို့မေတ္တာကရုဏာပွားလို့ဘုရားမြတ်စွာရဲ့သာသနာတော်ကြီးကိုခြေလို့နိုင်ငံကြီးခြေလို့အဲ့ဒီရွာကကလေးတွေအစိုးရကကြောင်းထောင်ပေးဖို့ရန်မလွယ်ဘူးဆိုတဲ့ရွာ
လက်ရှိပြင်ပေးလို့ဘုန်းကြီးကဘလောက်တရားမှန်တာတော့ဆိုတော့နွားချောင်းญาติเจ้าမစီအောင်တော့ငါတည်းနွားချောင်းသွားရင်ဒီကနန်းလည်းတက်ခဲ့နော်နွားချောင်းရင်စာချောက်ဆရာကြီး6အုံးတော့ငါတည်းစာချောက်သွားရင်လေဟောဒီကနန်းလေးတော့တက်လာခဲ့နော်ညံ့နေကြတော့အဖြေယူခဲ့နော်နှစ်နှစ်မှတန်းအောင်ချင်းအောင်မစီဘယ်အစိုးရကမှဘာမွေးမှမထောက်ရဘူးကိုရွာကချွေးနေစာလေးနဲ့အဲချင်းမောင်ဟင်းတို့ငပိကျက်တို့ဘာတို့နဲ့စားပြီးတော့လေတပိတော်တို့ကမေတ္တာပို့လို့ကလေးတွေပညာသင်လို့ဘလောက်ကောင်းလဲတပိတော်တို့ဘလောက်ဘုန်းကြီးလိုရကျွတ်နဲ့တယ်လေမြတ်စွာဘုရားဘာဝနာတော်ကိုထိညာလဲရောက်တယ်ရရွာကိုမေတ္တာပို့ရလဲရောက်တယ်ကလေးတွေလည်းပညာတတ်တယ်ဗမာပြည်လည်းပညာဘက်ကတက်လာမယ်တပိတော်တို့ကိုဖယ်ပြီးတော့ကိုလုတ်ကြည့်ပါနောက်လည်းလုတ်ကြည့်ပါဘုန်းကြီးတွေကိုဖယ်ပြီးပါဖယ်ပြီးတော့လုတ်ကြည့်ပါစာရိတ္တကောင်းလာလိမ့်မလားလို့ဆိုတဲ့ဥစ္စာစာရိတ္တဆိုတဲ့ဥစ္စာဒီတို့နဲ့ရိုက်ပြီးတော့ပြင်လို့ရတာမဟုတ်ဘူးစာရိတ္တဆိုတဲ့ဥစ္စာတရားနဲ့ပြောပြီးတော့အေးအေးတက်တာငါတပည့်ရဲ့ဒါလေးအတော့အစားတော့ချော့လိုက်ပါကွယ်မင်းလေးအဲ့ဒါလေးကြောင့်ခက်နေတာစီးပွားမဆုမိတာဒါကြောင့်မဆုမိတာဆိုတော့သူ့ဟာသူတစ်ဖြည်းဖြည်းဘုန်းကြီးအာနာရာရောဘုန်းကြီးကိုကြည်ညိုတာရောအတော့အစားလျှော့လို့ငါတပည့်လေးဟောဒီကစားဝိုင်းဝင်နေတာကိုမကြိုက်ပါဘူးတို့ရတယ်မလေးတကြီးရကစားဝိုင်းရှိတာကိုအလုံးလူတွေမွဲပုံတာပဲကစားဝိုင်းမထားပါနဲ့တကြီးကလည်းဟုတ်ပါတယ်ရွာလူကြီးကလည်းဟုတ်ပါတယ်ဘုန်းကြီးကလည်းဟုတ်ပါတယ်တော်ကြတော့ကစားဝိုင်းမပြောင်းလို့ဘုန်းကြီးမပါလို့ဖြစ်ကိုမဖြစ်ဘူးဘုန်းကြီးကတော့တတိယတော့ဖုန်းတော်ကြီးတွေရဲ့အတွေ့အလုံးအစီအစဉ်လုပ်တဲ့ကျောင်းတိုက်ကြီးတိုက်လိုချင်တယ်လို့ဆိုတာခုလဲပြောတယ်ရှင်းတို့ကလည်းပြောခဲ့တယ်ရှင်းအစိုးရတွေလက်ထက်တို့ကလည်းဖြစ်လူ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 ဖြစ်လာတယ်သင်ပေးခြင်းတယ်ဘုန်းကြီးတွေကိုတတိယတော့ကစိတ်တည်လို့ထားပါရွာကိုမေတ္တာတည်လို့ထားပါတပည့်တော်တို့ရဲ့ကိုကျိုးကလေးဒီဘဝကျိုးကလေးကိုစွန့်ပြစ်လိုက်ပါတန်ត្រာကျိုးတွေတပည့်တော်တို့အများကြီးရပါလိမ့်မယ်ဘုရားမြတ်စွာကိုများများကြီးတပည့်တော်တို့နှလုံးသွင်းကြကြီးညိုကြပါဘုရားမြတ်စွာရဲ့အသက်ပေးပြီးတော့တည်ထောင်လာတဲ့သာသနာကိုတပည့်တော်တို့ကဆက်နိုင်ပါတယ်လို့အနောရထာမင်းနဲ့ဟိုအရှင်အရဟံတို့ဆက်လာတဲ့ဥစ္စာဟာဆရာတက္ကဆရာတက္ကဒီနောက်ရှင်မင်းကလည်းတက္ကတော်ဘုန်းတော်ကြီးတွေကလည်းဆရာတော်ဘာလို့နေကြတိုင်သူပြည်သားတွေလိမ္မာအောင်ပညာသင်ပေးတယ်တိုင်သူပြည်သားတွေလိမ္မာအောင်ဆုံးမပေးတယ်ရှင်မင်းကိုပဲလိမ္မာအောင်ဆုံးမပေးတယ်အမြင်ကလေဘုန်းကြီးတွေအပေါ်မှာဘယ်လိုမြင်နေကြတယ်လို့ဘုန်းကြီးကမသိဘူးဟုတ်ပါတယ်တချို့ဘုန်းကြီးတွေဟာကိုယ်ယူကာယနဲ့တွေ့ပါလိမ့်မယ်အဲ့ဒီကိုယ်ယူကာယတွေ့တဲ့သင်္ဃာ၄ငါးတောင်း၈တောင်းဆိုတဲ့ဥစ္စာကိုယ်ယူကာယတွေ့ရင်၄ငါးတောင်းလောက်တွေ့ခြင်းတွေ့မှာပေါ့ကျန်တဲ့ကိုတော်တွေကပြီးပြုပြင်လို့ရှိရင်အကုန်လုံးရတဲ့ကိုတော်တွေကြီးပဲဘသူကမပြုတ်ပြင်ပြုတ်ပြင်ဘုန်းကြီးတို့ဖာသာဘုန်းကြီးတို့ပြုတ်ပြင်တဲ့ကျောင်းတိုက်တွေလောက်ပြီးတော့အဲ့ဒီကျောင်းတိုက်တွေကမှရွာတွေကိုဖျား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 ပြီးတော့ကျောင်းဘုန်းကြီးကောင်းကောင်းကလေးတွေကလောက်ရလို့ရှိရင်နှစ်ပေါင်းအနည်းငယ်မှာဗမာနိုင်ငံတမျိုးတမီပြောင်းပြီးတော့စာရိတ္တကောင်းတဲ့နိုင်ငံဖြစ်နိုင်ပါတယ်တတ်တီလည်းရှိတဲ့နိုင်ငံဖြစ်နိုင်ပါတယ်